မွေးနေ့လာအမေများနေလာကျွန်တော်မတဲခွေဖြစ်နေမွေးနေ့မှာကျွန်တော်ကဟိုအိတ်အဝိစအမေအမေအတွက်အဲ့လိုဝမ်းဆက်ကိုကျွန်တော်ပတ်စဲထုတ်ပြီးတော့တငယ်ချင်းရဲ့ညီကိုသွားပြီး delivery ကပုံစံမျိုးနဲ့သွားပြီးတော့ပတ်စဲဘုံနဲ့ပေါ့ဘသူကပေးမှမသိဘူးဆိုပြီးတော့ပို့တာဖြစ်စင်တော့အမေရဲ့အဖေကအိမ်မှာအဲ့လိုဘုံပေါက်တဲ့ကားကြည့်နေတယ်အဲ့လိုပတ်စဲဘုံနဲ့ကနေဘုံပေါက်တဲ့ကားကိုကြည့်နေကြကြည့်နေကျွန်တော်အထုတ်ချက်ရောက်သွားကျွန်တော်ဖွင့်ရကြဘူးတော့ဖြစ်နေအဲ့ဒါဘသူဖွင့်မတော်လို့ဖွင့်ပြီးတော့အဲပြီးတော့တကယ်တော့ကျွန်တော်ပြီးတဲ့လက်ဆောင်လေးဖြစ်နေတာပေါ့နော်အဲ့ဒါလေးကတော့အမှတ်တရရှိရပါဘူးအဲအရင်တော့ကတော့အမေကအိမ်တော်တွေပဲမပြုစေချင်ငယ်လို့ပေါ့နော်အခုဆိုတော့ပြုပါလားရှိဦးလားလို့ပေါ့နော်အဲ့တော့အမေရဲ့နောက်ထပ်ဖြစ်စေချင်တဲ့ဟာတခုဆိုတော့အိမ်တော်ပြုတာပြန်ဖြစ်မလားမသိဘူးပေါ့နော်ဒါပေမဲ့အဲ့ဒီစကားကိုတော့ကျွန်တော်တိတ်တော့မသိသေးဘူးနားထောင်ကောင်းမလားနားမထောင်ကောင်းမလားမသိသေးဘူးအဲတခြားအကြောင်းတွေသာပြောလို့ရှိရင်ကိုကရေပက်မွေအောင်ပြောတတ်တာအချီးအကြောင်းပြောလို့ရှိရင်ကိုကအပြောမှမသိဖြစ်ဖြစ်သွားတော့ဒီမထက်မှပြောစရာအများများတော့ရှင်ပါးစပ်ကမထွက်တော့ဘူးဆိုတဲ့အတိုင်းပေါ့အာတမျိုးစီပေါ့နော်အဲ့လိုဘယ်လိုပြောမလဲဝမ်းမှာဘသူ့အချစ်ဆုံးလဲလို့ပြောရသူပေါ့နော်တေးဥဆောင်ကတော့ကျွန်တော်အချစ်ဦးပေါ့အဲတေးဥဆောင်ကတော့ဘယ်လိုပြောမလဲဆိုတော့ဘရောမမမေးနိုင်ဘူးဘရောမလည်းမေးမှာမဟုတ်ဘူးဘာဖြစ်လို့ဆိုတော့တေးဥဆောင်အလုပ်ကိုပဲလုပ်မယ်လို့ကျွန်တော်လူမှန်တိတက်ဆရွယ်တဲ့ကတိခဲ့တယ်ဒါဆိုဘာလို့ဆရာဝန်စေတောင်တက်ခဲ့လဲလို့မေးစရာတော့ရှိတာပေါ့เนาะကျွန်တော်ကတော့တက်နိုင်တယ်များကျွန်တော်ကဒီဆရာဝန်တယောက်အနေနဲ့ကကျမ်းမာရေးအသိပညာဘုဒ္ဓတာကိုမျှဝေပေးခြင်းနဲ့အပိုင်းကျွန်တော်စေကုတာတဲ့ဆိုလို့ရှိရင်ဒီကျမ်းမာရေးအသိပညာပေးတာကိုပို့ပြီးတော့သဘောကျတယ်အဲ့ဒါကြောင့်မလို့သာလင်းကျွန်တော်ကဒီဆရာဝန်တယောက်အနေနဲ့ဖြတ်သန်းပြစ်တာပေါ့เนาะဒီစပူမူတယောက်ကတော့ဘဝမှာမမျော်လင့်မဲနဲ့ရရတဲ့ချစ်သူတယောက်လို့ပေါ့เนาะအဲ့တော့သူ့လည်းဒါချစ်ရတာပါပဲပေါ့เนาะအဲ့လိုပဲဟုတ်ကဲ့ကျွန်တော်ကအဓိကဒီဘက်မှာအလုပ်တွေကျွန်တော်ကလွတ်မခံဘူးပေါ့နော်လာသမ ्या အလုပ်တွေကျွန်တော်တန်းစီဗီလုပ်တယ်ပြီးတော့ဒီလိုသင်တန်းတွေမှာလည်းကျွန်တော်ကသင်ဖြစ်တယ်ပြီးလို့ရှိရင်ကိုကျွန်လင်းတော့သင်တန်းမှာလည်းတော့သင်ရတယ်ဆိုတော့အိမ်ကိုမပြန်ပြစ်ဘူးရှေ့မှာဆိုတလားလုံးတွေမှာတစ်ခေါက်လာပဲရောက်တယ်အဲ့လိုမျိုးဆိုတော့အမင်းနဲ့ကပို့ပြီးတော့မတွေ့ပြစ်ဘူးလို့ဖြစ်တာပေါ့နော်အဲ့တော့ကျွန်တော်ငိုတွေကလည်းမျိုးတွေကိုပြန်ပြောင်းကျင်တဲ့စိတ်ရှိတာဖြစ်တဲ့အတွက်မထူးလို့ပြောင်းလိုက်တော့မယ်လို့ဒါမှသာလည်းကျွန်တော်တို့ပို့ပြီးတော့အလုပ်ကလည်းပို့အဆင်ပြေလာမယ်ပို့ပြီးတော့လည်းနောက်ဆက်မတင်ရတော့ပေါ့နော်အလုတ်ကတပေါင်းတစီးရဲဖြစ်သွားမယ်အဲ့ဒါကြောင့်မလို့ဒါနဲ့ကျွန်တော်အိမ်ရောဆိုင်ရောတူတူဖွင့်လို့ရတဲ့နေရာမျိုးကျွန်တော်စီစဉ်လိုက်တာပေါ့ဟုတ်ရှိတာတော့အမေးကိုကျွန်တော်ဘယ်လိုပြောရမလဲလူဂျင်နာတွေပေါ့နော်ဖြည့်စီပြည့်နေရှိတာပေါ့နော်ကို့အမေဆိုတော့လေဒါတွေတော့ကိုပို့ပြီးတော့ကြိုးစားနေရတာပေါ့ပြီးလို့ရှိရင်အမေးအနေနဲ့ကျွန်တော်ပုံမှာပို့ပြီးတော့ငါ့တာတို့တားမျိုးပါလားပေါ့နော်တို့အောင်မြင်တဲ့သူပါလားဆိုပြီးတော့အဲ့လိုမျိုးတွေလည်းဖြစ်စေချင်တယ်အမေးကိုအားကြောင့်မလို့ပြီးလို့ရှိရင်လည်းဒီရိုက်ကွေးထဲမှာလို့ဆိုလို့ရှိရင်လည်းအမေးကအမေကပါကျွန်တော်အဲ့လိုမျိုးအမေနဲ့ဂျိုက်ဖို့လေးလည်းအစီအစဉ်ရှိတယ်အဲ့လိုဖိုတိုရှုပ်တွေတခုတည်ထားတယ်ဒီဟိုသူတို့ရဲ့ကမ်ပိန်းအတွက်ဆိုပြီးတော့အမေနဲ့ရိုက်ပေးပါဆိုတော့ကျွန်တော်ကဝမ်းတာပြီးတော့လက်ခံပြစ်တာပေါ့နော်အဲ့လိုမျိုးလေးပေါ့နော်ကိုယ့်ရဲ့ကိုကအမေအလုပ်ထဲကိုဟိုဖြစ်တဲ့မှာအမေကိုကိုယ့်အလုပ်ထဲကိုဆွဲထည့်တာပေါ့နော်ဟုတ်ကဲ့စင်တာစီစဉ်ထားလေတော့ရှိပါတယ်ပြောသိပါအမေကို surprise ဟုတ်ကဲ့ရှိဘူးတယ်တက္ကသိုလ်တုန်းကကျွန်တော်အဲ့လိုပေါ့အမေအတွက်အဲ့လိုအမွေမွေးနေ့မွေးနေ့လားဟုတ်တယ်မွေးနေ့ဖြစ်မယ်မွေးနေ့လားအမေများနေ့လားကျွန်တော်မတဲခွေဖြစ်နေမွေးနေ့မှာကျွန်တော်ကဟိုအိတ်အဝိစအမေအတွက်အဲ့လိုဝမ်းဆက်ကိုကျွန်တော်ပတ်စဲထုတ်ပြီးတော့တငယ်ချင်းရဲ့ညီကိုသွားပြီး delivery ကပုံစံမျိုးနဲ့သွားပြီးတော့ပတ်စဲဘုံနဲ့ပေါ့ဘသူကပေးမှမသိဘူးဆိုပြီးတော့ပို့တာဖြစ်စင်တော့အမေရဲ့အဖေကအိမ်မှာအဲ့လိုဘုံပေါက်တဲ့ကားကြည့်နေတယ်အဲ့လိုပတ်စဲဘုံနဲ့ကနေဘုံပေါက်တဲ့ကားကိုကြည့်နေကြကြည့်နေကျွန်တော်အထုတ်ချက်ရောက်သွားကျွန်တော်ဖွင့်ရကြဘူးတော့ဖြစ်နေအဲ့ဒါဘသူဖွင့်မတော်လို့ဖွင့်ပြီးတော့ပြီးတော့တကယ်တော့ကျွန်တော်ပြီးတဲ့လက်ဆောင်လေးဖြစ်နေပါဘောနော်အဲ့ဒါလေးကတော့အမှတ်တရရှိရပါဘောအမေကတော့အရင်တော့အခုနေတော့ဘောနော်ကျွန်တော်ဆရာဝန်တယောက်ဖြစ်စေချင်တာပေါ့ဆရာဝန်တယောက်ဖြစ်စေချင်တော့ကျွန်တော်ဆရာဝန်တယောက်ဖြစ်အောင်တော့ကြိုးစားခဲ့တယ်ပြီးတော့လည်းဆရာဝန်တယောက်ရဲ့ဘယ်လိုပြောရမလဲဆရာဝန်ဘွားကြီးကိုကျွန်တော်ပြစ်ပယ်ထားမျိုးမဟုတ်ပဲနဲ့ဆရာဝန်တယောက်အနေနဲ့သူတက်နိုင်တဲ့များပေါ့အသိပညာမျှဝေပေးတာတွေတော့ကျွန်တော်လုပ်ပေးခဲ့ပေါ့နော်အရင်တော့ကတော့အမေကအိမ်တော်တွေပဲမပြုစေချင်ငယ်လို့ပေါ့နော်အခုဆိုတော့ပြုပါလားရှိဦးလားလို့ပေါ့နော်အဲ့တော့အမေရဲ့နောက်ထပ်ဖြစ်စေချင်တဲ့ဟာတခုဆိုတော့အိမ်တော်ပြုတာပြန်ဖြစ်မလားမသိဘူးပေါ့နော်ဒါပေမဲ့အဲ့ဒီစကားကိုတော့ကျွန်တော်တိတ်တော့မသိသေးဘူးနားထောင်ကောင်းမလားနားမထောင်ကောင်းမလားမသိသေးဘူးအမေကဖြစ်မအောင်အတွေ့နေပြန်ရှိသေးပါဘူးဈေးမလေးခင်ဈေးမမခင်တာပါကျွန်တော်ဖန်နေဆိုအမြင်နဲ့ပြောကြမဟုတ်ဘူးလို့ငါလို့သူတို့ရပြောကြတာဟုတ်အရှိကကားပိတ်နေလို့သူတို့တွေကမစွန်တာမဟုတ်ဘူးလို့ငါကအလှပြရှင်လို့ငါတို့ကခီးလျှောက်သွားမှာမဟုတ်ဘူးလို့ကိုအလှပြရှင်လို့ငါတို့ပိတ်တာမဟုတ်ဘူးလို့အဲ့လိုမျိုးပေါ့နော်အရင်တော့ကျတော့လေကိုသားသမီးကိုအဲ့လို
မားမာဆိုလို့ပေါ့နော်အဲမစင်စားမဆုံးဖြတ်တတ်တဲ့ရွယ်မှာအဲလူရွေးမားမာဆိုလို့ဆိုပြီးတော့အရင်တော့အမြဲရတရားတွေတအားချေခဲ့တာပေါ့နော်အခုတော့လည်းအရွယ်ရောက်ပြီဆိုတော့လည်းပြင်လည်းပြုပေါ့အဲအဲ့လိုမျိုးပြောတာပေါ့ဘယ်လိုပြောရမလဲအဲအချီးကိစ္စတွေပြောရတော့တော်တော်လေးနက်တယ်ပေါ့အဲတခြားအကြောင်းတွေသာပြောလို့ရှိရင်ကိုကရေပတ်မှွေအောင်ပြောတတ်တာအချီးအကြောင်းပြောလို့ရှိရင်ကိုကဘာပြောမှမသိဖြစ်ဖြစ်သွားတာကျွန်တော်ကတစ်ခါကြာဘယ်လိုပြောရမလဲအာတချို့အရာတွေကမထက်မှပြောစရာအရင်များသွားရှင်ပါးစပ်ကမထွက်တော့ဘူးဆိုတဲ့အတိုင်းပေါ့အာအဲ့လိုတွေရှိတာပေါ့ရှိခဲ့တာပေါ့ဒါကတော့တောင်သားတိုင်းလူငယ်တိုင်းမှာတော့တို့ရဲ့အဲစေကျော်တက်ဘွားမှာအဲ့လိုအခြေဇလန်းတွေတော့ရှိကြတာပေါ့အဲပထမဆုံးတယောက်ကကြတော့လက်ခံတယ်နောက်ပိုင်းမှလာသူရဲ့တော်ပါတော့ဘာမပြောတော့ပါဘာလို့လဲဆိုတော့အကုန်လုံးကလည်းအတီးတီးတွေကလေသူတို့ကသူတို့နေကြရဆိုလဲပြောတော့ပါဦးဒီကြောင်းနေအဲတချို့တွေကကြာအဆက်အသွယ်မရှိတော့တာဗျအဲ့တော့သူတို့တွေတခါလေကြာတော့လည်းဘာမှမဟုတ်ပါဘူးဒီတိုင်းပဲအာ Facebook account နေတော့ like ရှာကြည့်မိတာဗောနော် like ရှာကြည့်မိတော့လည်းမတွေ့ဘူးအာတချို့တွေကြာတော့အင်တာနက်ကျသွားပြီလားမသိဘူးဆိုတော့ like ရှာကြည့်တော့လည်းမတွေ့ဘူးအာကြာလူရဲ့ကြာတာဗောစကမ်းဆက်ပိုင်းတဲ့ဝေးပေါ့အဲဒီတိုင်းပဲပေါ့နော်အခုနောက်ပိုင်းကျွန်တော်ကတော့အဲ့လိုကိစ္စတိုင်းကိုအချိန်အလိုက်ပိုင်းဖြတ်တတ်တယ်သူတို့ဘယ်လိုပြောမလဲလက်ရှိဘဝမှာသူတို့ကနောက်တစ်ယောက်ဖြစ်သွားပြီလေအဲ့ဒါကြီးကိုကျွန်တော်တို့ကအရင်လိုကြီးသွားပြီးတော့သူတို့ဘက်မှာသွားစိတ်ထားလို့မမြင်ရတော့တာဟုတ်ကဲ့အဲအဲ့ဒါတော့ကျွန်တော်မှာလိုအပ်ချက်တွေရှိနေသေးလို့ပဲဖြစ်ပါလိမ့်မယ်အဲတိတာမြင်တာတော့ဆိုလို့ရှိရင်ကျွန်တော်ကဘယ်လိုမလဲကျွန်တော်အရင်မောင်းရှိတယ်ဒါပေမဲ့ကျွန်တော် body တွေတခြားလူတွေလိုမိုက်မနေဘူးပေါ့နော်အဲ့လေလေကျွန်တော်ဦးစူးစားနေတယ်အာတခြားလူအချက်တွေရှိနေသေးလို့ဖြစ်ပါလိမ့်မယ်အဲ့တော့အဲ့ဒါလေးတော့ကျွန်တော်ပို့ပြီးပြည့်စုံအောင်စူးစားနေပါတယ်အဓိကတော့ကျွန်တော်အာဒီမြမြနောက်ပိုင်းမှာတော့ကျွန်တော်တရုတ်ဆောင်တဲ့အပိုင်းကိုကျွန်တော်ပို့ပြီးစူးစားဖြစ်တယ်အဓိကကျွန်တော်ရှေ့ပိုင်းမှာလည်းကျွန်တော်မှာဟိုစင်ကြေးပေးတာတော့မဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ဥမာတချို့ကားတွေမှာဆိုလို့ရှိရင်ကျွန်တော်တင်တန်းရိုက်တဲ့ကားတွေမှာဆိုလို့ကျွန်တော်ဇညွန်းရေးရတယ်ဇညွန်းရေးရတယ်တရုတ်ဆောင်မှာလောရတဲ့အချိန်မှာတစ်ခါကျပင်မန်းတယ်ကိုရေးထားတဲ့ dialogue ကိုပဲကိုယ့်ကိုပြန်ပြောဖို့လေကျွန်တော်တော်တော်အားယူရတယ်အမမရအပူဒိတာတွေပလင်းထောင်တော့ဆိုကရိုက်တဲ့အချိန်နဲ့ပြင်ဆင်တဲ့အချိန်နဲ့အရန်ကတ်တယ်ကတ်တော့ကြဖြစ်အဲ့ကြားထဲမှာပါကျွန်တော်မန်းလေးမှာမဖြစ်မနေပွဲတစ်ခုကပွားလိုက်ရတယ်ဆိုတော့ကျွန်တော်မနေ့ပြန်ရိုက်မဲ့ dialogue တွေဒီညည3နာရီလောက်ထိမှရေးရတယ်ဆိုတော့မနေ့ပြန်မှာသူက3နာရီလောက်ကမှအေးရဆိုအေးမဝအောင်အဲ့မှာမှတနက်ရိုက်တဲ့ကဖြစ်တော့ကျွန်တော် dialogue တွေချရတယ် dialogue ကတယောက်ကိုတစ်စင်းမှ3ယောက်ပါတယ်အဲ့3ယောက်ကိုတယောက်ကို3ခေါက်ချတယ်ဆိုရင်ကျွန်တော်9ခေါက်ဖြစ်သွားပြီကိုရောက်စားကျွန်တော်ပြန်မှန်းသွားပြီအဲ့လိုနဲ့တနေကုန်ရိုက်လိုက်တာကိုအခန်းလည်းရောက်အောင်ကိုရေးတဲ့ dialogue ကိုကျွန်တော်ပြောဖို့အောင်ပါဇက်ကပြောမထွက်တော့ဘူးမောနဲ့ပြောတဲ့ dialogue ကလည်းဘာမှမဟုတ်ဘူးငါတို့အများကြီးအရက်သွားတတ်ဝအောင်ဆိုအဲ့ဒါလေးပြောဖို့ကိုလေငါဘယ်လိုပုံစံနဲ့ပြောမှမသိတော့အဲ့လိုတွေဖြစ်တာအဲ့လိုမျိုးတွေပေါ့နော်အဲ့တော့နောက်ပိုင်းမှာကအခုတရုတ်ဆောင်ရတဲ့အခါမှာပို့ပြီးတော့ကြိုးစားဖြစ်တယ်အာပို့ပြီးတော့လည်းစိတ်နှစ်ဖြစ်တယ်ကိုရဲ့တရုတ်ဆောင်မှုဟိုအပေါ်မှာလည်းအတိုင်းအတာတစ်ခုထိကျင့်တတ်မှုတွေရှိလာတယ်ပေါ့နော်မြန်မြန်နောက်ပိုင်းမှာအာတရုတ်ဆောင်နဲ့ကိုယ့်ရဲ့ကားလေးကိုပြန်ကြည့်ပြတာ ਉਹ ကြည့်ပြတဲ့ပုံမှာလည်းအတိုင်းအတာတစ်ခုတည်းတော့ကျင်နှမှုတွေရှိတယ်ဒါပေမဲ့အဲဒီထက်ပိုကောင်းအောင်တော့ကျွန်တော်ကြိုးစားနေပါတယ်အဲဒီလိုပါပဲဒါတော့သူရွေးချယ်တဲ့လမ်းကြောင်းတစ်ခုပေါ်မှာသူလျှောက်တာဖြစ်တဲ့အတွက်အဲဟိုတစ်ခေါက်ကအင်တာဗျူးတစ်ခုကမေးတယ်လေကျွန်တော်ဘာအားပေးခြင်းလဲပေါ့နော်အားပေးတယ်ဆိုတာကျွန်တော်ကဟိုစိတ်အားငယ်နေတဲ့သူတွေတို့အဲဘယ်လိုပြောမလဲကိုမဖြစ်ချင်တဲ့အရာကြီးကိုကိုလက်ခံလိုက်ရတဲ့လူတွေကိုဒါအားပေးရတာပါလို့ဒါတော့သူရွေးချယ်တဲ့လမ်းကြောင်းသူသွားကျင်တဲ့လမ်းကြောင်းသူရွေးချယ်တာဖြစ်တဲ့အတွက်သူ့ကို treat တူတာအပေးကြလည်းမလိုဘူးအဲတိတ်လည်းပြောစရာတော့မလိုဘူးပေါ့လေအဆင်ပြေပါစေပေါ့ဟုတ်ကဲ့အဲကျွန်တော်တို့အဲနှစ်တစ်နှစ်ကိုရောက်တဲ့အခါမှာကျွန်တော်တို့တွေကဒီချိန်ကအရင်နှစ်ကကျွန်တော်တို့ဘာတွေမှားခဲ့လဲဘာတွေပြင်ဆင်စရာတွေရှိခဲ့လဲဒါတွေကိုကျွန်တော်တို့သင်ခန်းစာပြန်ယူကြမယ်အဲပြီးတော့တယောက်နဲ့တယောက်ကပို့ပြီးတော့တမူးထားကြမယ်ပြီးလို့ရှိရင်ဟိုတယောက်နဲ့တယောက်ပို့ပြီးဖေးမှမယ်ကိုယ့်ကိုတမူးရှိအောင်နေမယ်ဒါလို့ဆိုလို့ရှိရင်ကျွန်တော်တို့မျှော်မှန်းတဲ့အမြင်မှုတွေမြှော်မှန်းတဲ့အနာဂတ်တွေရရှိမှာပဲဖြစ်ပါတယ်ရရှိပါစေလို့ဆုတောင်းပေးပါတယ်အားလုံးပဲကျမ်းမာအောင်နေပေးပါ